ဆောင်းမင်းအားစနေတဲ့ကိုနိုင်ရခဲ့တဲ့မြောက်လန်နဲ့ဒါဘီပွဲစဉ်မှာလူစားလက်ခံရလို့စိတ်ပြတ်မိကြောင်ပြောလာခဲ့ပါတယ်။စပါတင်ဟာဒီဘက်မှာအာဆင်နယ်အသင်းကိုတုံးကိုဂိုးမရှိတဲ့ဂိုးပြတ်နိုင်ရခဲ့တာဖြစ်ပြီးဟာရီကိန်းကနှစ်ဂိုးဆောင်းမင်းကတစ်ဂိုးသွင်းခဲ့တာပါ။ဆောင်းမင်းဟာဒီဘက်မှာသွင်းယူခဲ့တဲ့ဂိုးကြောင့်ဒီဟာဒီပရီးမီးယားလိဂ်သွင်းကိုနှစ်ဆက်တဂ
ကတော့စိတ်ပြတ်နေတဲ့စောအောင်မင်းကိုလူစားလဲရတဲ့အကြောင်းရှင်းပြပြီးနှစ်သိမ့်ပေးနေတာကိုမြင်တွေ့ခဲ့ရတာဖြစ်ပါတယ်။စပါတင်ဟာအာဆင်နယ်အသင်းကိုနိုင်ရခဲ့တဲ့အတွက်ချန်ပီယံလိဝင်ခဲ့တဲ့အပြိုင်ဆိုင်ဖြစ်လာပြီးရမှတ်တမှတ်တာကွာဟတော့တာပါ။စောအောင်မင်းကကျွန်တော်အမြဲတမ်းကစားချင်နေပေမဲ့ဒါမန်နေဂျာရဲ့ဆုံးဖြတ်ချက်ပါ။ဒါကိုလက်ခံဖို့လိုအပ်ပါတယ်။သူကကျွန်တော်တို့တရင်းဝင်တွေမှာကစားရမယ့်အရေးကြီးတဲ့ပွဲရှိတယ်လို့ပြောခဲ့ပါတယ်။ဒါကြောင့်ဒါကအကြီးကြီးမားတော့မဟုတ်ပါဘူး။ကျွန်တော်လူစားလဲခံရလို့ဒေါသမထွက်ပါဘူး။စိတ်ပဲပြတ်သွားခဲ့တာပါ။ကျွန်တော်ဆက်သွားရအောင်ပါပါ။ဒီဝိနေပွဲမှာအသင်းကိုကူညီနိုင်ဖို့အတွက်လမ်းဆန်းဖို့လိုပါတယ်လို့ Sky Sport ကိုပြောခဲ့တာဖြစ်ပါတယ်။ဒီပွဲမှာအာဆင်နယ်နောက်ကန်သူ Holding ဟာစွမ်မင်းကိုတရောင်းနဲ့တုတ်ခဲ့လို့နှစ်ပါးတင်းနဲ့ထုတ်ပယ်ခံခဲ့ရပါတယ်။အဲဒါကြောင့်အာဆင်နယ်တင်းရုန်းကန်ခဲ့ရပြီးဒါဘီပွဲစဉ်မှာဂိုးပြတ်အရင်နေသွားခဲ့တာပါ။စပါတင်ဟာဒီတစ်ပတ် Premier League ပွဲစဉ်အဖြစ်ဗန်လီအာဆင်နယ်တင်းကနျူကာဆယ်တင်းနဲ့ရှင်ပြိုင်ရမှာဖြစ်ပါတယ်။